အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ပတ်စုံကနေမစ္စပီဂျင်နဲ့ပရိုဒတ်လီရတော့ပေါ်တီဘေတော်ဝါတာပေါ်တီလီပဲဖြစ်ပါရခင်ဗျာဒီပရိုဒတ်လီရဆိုရင်လူကြီးမင်းတို့ရဲ့တာတာမီမီလေးနဲ့အတူအပြင်းသွားတဲ့အခါမျိုးပါပဲဖြစ်ဖြစ်ခီးသွားတဲ့အခါမျိုးပါပဲဖြစ်ဖြစ်အလွယ်တကူတည်ဆောင်သွားလို့ရပါရခင်ဗျာဒီရေဘူးလေးရဆိုရင်အစာရောရေရောတွဲပြီးအသုံးပြုပြီးလို့ရပါရခင်ဗျာရေဘူးလေးရဲ့အလဲပိုင်းမှာပါတဲ့ on off button လေးကိုလှည့်ပေးခြင်းဖြင့်ရေများကသူ့လိုလေရောက်ထွက်ကြလာမှာပဲဖြစ်ပါရခင်ဗျာရေဘူးလေးရဲ့ထိပ်ပိုင်းမှာလည်းချိတ်ဆွဲစရာကျူးလေးလည်းပါပါအောင်မယ်ခင်ဗျာဒီပရိုဒတ်လေးကိုမှာယူခြင်းနဲ့ဆိုရင်တော့ပတ်စုံရဲ့ show တိုင်းမှာလူကြီးမင်းတို့စိတ်တိုင်းကြလာရောက်ကြည့်ရှုဝင်နိုင်တဲ့အပြင် online အနေနဲ့အလွယ်တကူလေးမြန်သွားမှာယူနိုင်ပါခင်ဗျာ